ကိုင်းတိုင်းဒေသကြီးရင်းမပင်ခိုင်ဆလင်းကြီးမြို့နယ်ရှိလက်ဗရောင်းတော်ကျင်းနီစီမံကိန်းနဲ့ပတ်သက်ပြီးအကောင့်တွေပေါ်ဆောင်ရွက်ရမယ့်အချက်လေးချက်ကြန့်ရှိနေသေးတယ်လို့တယန်စာရနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဦးခင်လက်ကြီးကပြောပါရတယ်။မေလ19ရက်နေ့ကမုံရမြို့ဝင်းယူနီတီဟိုတယ်မှာပြုလုပ်ခဲ့တဲ့ DDV Debate အစီအစဉ်မှာညွှန်ကြားရေးမှူးချုပ်ဦးခင်လက်ကြီးကပြောကြားခဲ့တာဖြစ်ပြီးလက်ရှိအခြေအနေမှာရခင်ကအားနည်းခဲ့တဲ့အချက်တွေကိုပြုပြင်နေတဲ့အချက်ပေါင်း38ချက်ပြီးစီးသွားပြီဖြစ်ကြောင်းဆက်လက်ပြောကြားခဲ့ပါတယ်။နေတော့ဟိုပြည်ပတွတ်တမ်းမှုရှိတယ်လို့ပြောလို့ရပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ကဒါရခိုင်ကစီမံကိန်းရဲ့ကျွန်တော်တို့အားနည်းချက်တွေရှိခဲ့တာပေါ့နော်။အားနည်းချက်တွေရှိခဲ့တာဟာတို့ဒါကျွန်တော်တို့ဒီ2012မှာပဲကျွန်တော်တို့ဒါနိုင်ငံတော်အဆင့်ပေါ့နော်။နိုင်ငံတော်အဆင့်နိုင်ငံတော်အဆင့်ကျွန်တော်တို့ဒီဟာကိုဒီအထူးဆောင်တန်းစတိကော်မရှင်ဖွဲ့တယ်ပေါ့နော်။ဖွဲ့ပြီးတော့မှအားနည်းချက်တွေရှိတဲ့ဟာတွေကိုဒါကျွန်တော်တို့ဟိုအကြံပြုချက်42ချက်ထွက်ခဲ့တယ်။အဲ42ချက်မှာကျွန်တော်တို့38ချက်ကဒီအကြံပြုချက်တွေပေါ်မှာကောင်တဲ့ပေါ်ပြီးတဲ့နေသားတွေရှိပါတယ်အဲ့တော့ဒီကောင်တဲ့ပေါ်တဲ့ဆိုတဲ့ဟာတွေကိုလည်းကျွန်တော်တို့ကသက်ဆိုင်ရာဗတ်တန်းဆိုင်ကျွမ်းကျင်တဲ့လူတွေကနေပြီးတော့မှစစ်စစ်တာဖြစ်ပါတယ်အဲ့တော့တကယ်ကြံတဲ့ဟာကကျွန်တော်လေးချက်ကြံနေတာပေါ့နော်လေးချက်ကြံတယ်လေးချက်ကြံတဲ့ခါမှာမြေယာယုံကြည်ကိစ္စတွေရှိပါတယ်နောက်တစ်ခါကျွန်တော်တို့မြေယာပြောင်းရွှေ့ရာတွေရှိပါတယ်နောက်တစ်ခါကျွန်တော်ပတ်ဝန်းကျင်ထိန်းသိမ်းလုပ်ငန်းတွေဆောင်ရွက်တာတွေရှိပါတယ်နောက်ကကျွန်တော်တို့ဒီမိုင်းပိတ်သိမ်းမှုလုပ်ငန်းစီမံကိန်းတွေလုပ်ရတာရှိတယ်ဒါတွေကတော့ကျွန်တော်အမြင်ပြောရရင်တော့ဒီဟာတွေကကျွန်တော်တို့ကဒီချက်ချင်းပြီးသွားမှာမဟုတ်ဘူးပေါ့နော်ဒါတွေချက်ချင်းဒီရရှိသွားမယ့်ဟာလေးဖြစ်ပါတယ်။လက်ဗရောင်းတော်ကျင်းနီစီမံကိန်းနဲ့ပတ်သက်ပြီးအကောင့်တွေပေါ်ဆောင်ရွက်ရန်ကြံရှိနေတဲ့အချက်လေးချက်သည်နေရာယော်ကြီးကိစ္စ၊နေရာပြောင်းရွှေ့ခြင်းကိစ္စ၊ပတ်ဝန်းကျင်ထိန်းသိမ်းလုပ်ငန်းများဆောင်ရွက်ခြင်းအပါအဝင်မိုင်းပိတ်သိမ်းရေးစီမံကိန်းလုပ်ငန်းစတဲ့အချက်တွေဖြစ်တယ်လို့သိရပါဗျ။အဲဒီအချက်တွေမှာချက်ချင်းပြီးစီးသွားမယ့်လုပ်ငန်းတွေမဟုတ်ကြောင်းရရှိသွားမယ့်လုပ်ငန်းတွေသာဖြစ်ကြောင်းဥက္ကဋ္ဌလက်ကြီးကသူ့အမြင်ကိုဆက်လက်ပြောပါဗျ။ဝန်ပေါင်းနဲ့ပတ်သက်ပြီးယခုလက်ရှိတွင်စီးပွားလုပ်ငန်းမှာတစ်နှစ်လည်အမေရိကန်ဒေါ်လာတစ်သန်းပေးသည့်ကိစ္စကိုလက်ရှိဆောင်ရွက်နေပြီဖြစ်ကြောင်းဒေသခံတွေကိုအမေရိကန်ဒေါ်လာ2သန်းပေးသည့်ကိစ္စမှာကျင်းနီထုတ်လုပ်မှုရရှိသည့်နှစ်ရာခိုင်နှုန်းကိုတက်ဆိုင်ရာလုပ်ငန်းဥပိုင်နှင့်ဝမ်ပေါင်ကုမ္ပဏီတို့ကဆောင်ရွက်နေကြောင်းဥက္ကဋ္ဌလက်ကြီးကပြောပါသည်။